อ่าตัวไอ้อคันเนี่ยก็จนดัมมี่เนี่ยโทจิเนี่ยอคันก็ย้ายอ่ะป่ะดัมมี่เนี่ยโทจิอ่ะซ่าจนเราอ่ะจောက်ตัดတော့จนเราเมลงี้แม่ပြီးတော့ย้ายก็ย้ายတော့อันเนไดรเตอร์เอมิเฮงเนี่ยมีไอ้มาฮันอีป่ะฮันอีเนี่ยมีเมลงี้แม่ท่าล่ะงาเมียนได้ดีอ่ะนี่แหละมิงก็เมลงี้ติดขัดไปพ่นมีกว่าเลยสออันเนี่ยจนเราอ่ะโอเคဆိုပြီးတော့จนเราอะโลเมลงี้พ่นပြီးတော့ตะคอกไปแล้วจิย้ายดัมมี่เนี่ยโทเลยจิเลยจิเลยก็ไอ้แท้แท้มาไอ้โลคลี้ๆ3รอบป่ะเนาะคลี้ๆ3รอบก็ไอ้โลดันซีบีถ่ายเนี่ยอ้าวก็โอ้ตะบอกตะบอกไปเนี่ยดูกางอ่ะนี่เว้ยอ่ะสิเนี่ยดูกางเนี่ยออทิเนี่ยตรุอะโลคงอเม็ดมาตรุอะโลต้วยต้วยล้องนี่บ่ถ่ายเนี่ยอ่ะจรปัดกันเลยสมเนี่ยแล้วเนี่ยก็อ่ะเนี่ยจรยังลั่นပြီးတော့ဟိုလူဖွဲ့ကြီးကိုလှည့်လိုက်တာဗောနော်လှည့်လှည့်ก็อะเราไดรเตอร์แล้วเนี่ยเนี่ยเนาะอ่ะเนี่ยแคทဆိုလဲဆိုอ่ะจรก็ပြောมิ้นบาตุ้ยไล่ตาเลยงาแคมเรา่ထဲมาเราเมลั่นว่าเราเนี่ยไล่เลยဆိုอ่ะเราတော့อ่ําตะยาပဲဟုတ်ไอ้ตะคู่ပါပဲစူးစားခဲ့ရတော့အရင်အများကြီးစူးစားခဲ့ရတာပေါ့နော်ဘာဖြစ်လို့ဆိုတော့ဒါကတကားလုံးကညဘက်နေနေပြီးသွားတာဆိုတော့ညနိုင်စင်းနေပေါ့နိုင်စင်းနေကကျွန်တော်တောက်လျှောက်ပေါ့အဲ့လိုညနေကနေပြီးတော့အဲ့လိုညနေ၄နိုင်၅နိုင်လောက်ထဲကကျွန်တော်တို့သွားပြီးတော့ခေါ်တိုင်းမရောက်သွားရတယ်ပြီးလို့ရှိရင်မနေ့တခါလေးဆိုရင်6နိုင်လောက်မှပြီးရပေါ့၄နိုင်ပြီးမယ်လို့တော့ပြောရပေါ့နော်ဒါပေမဲ့၄နိုင်မဟုတ်ဘဲနဲ့6နိုင်မှပြီးပြီးတော့တညာလုံးညာလုံးပေါ့အဲ့လိုမအိပ်ဘဲနဲ့ပေါ့နော်အဲ့လိုစားလိုက်အဲ့လိုအိပ်ချင်လို့ရှိရင်ကော်ဖီလေးတောက်လိုက်နဲ့အဲ့လိုကြိုးစားပန်းသားရိုက်ခဲ့တဲ့ကားလေးတကားပါဟောစီးရီးကတော့ဒါပထမအဦးဆုံးမြောက်စီးရီးပါပေါ့နော်ဒါကျွန်တော်ရဲ့ပထမအဦးဆုံးဈေးဥထွက်စီးရီးလေးပါဟာဘယ်လိုပြောမလဲကျွန်တော်ပထမအဦးဆုံးစီးရီးလေးဖြစ်တယ်ပြီးတော့ကျွန်တော်တရဲလည်းအရန်ကြောက်တတ်တယ်နော်ပေါ့နော်ကြောက်တယ်ပြောမှတော့ပြောတကယ်ကြောက်တတ်တယ်ကြောက်တတ်တော့အဲ့တရဲနဲ့ပတ်သက်တာပြီးပေါ့နော်ကျွန်တော်ကအဲ့လိုတွေ့မယ်ပဲထင်ခဲ့တာပေါ့နော်ဘာလို့ရိုက်တဲ့နေရာတွေကလည်းလူတွေတိတ်ပြီးတော့သွားလေသွားထားမရှိတဲ့နေရာမျိုးပြီးတော့နည်းစိမ့်တဲ့နေရာပေါ့နော်စိမ့်တဲ့နေရာဆိုတော့အဲ့တော့အတွေ့အကြုံကတော့အဲ့လိုမျိုးကိုကပြောမယ်ဆိုဖခင်တရားလည်းအရင်မလုပ်ဖြစ်ဘူးပေါ့မလုပ်ဖြစ်တဲ့လူဆိုတော့ကိုပဲဈေးဥပေါက်တွေ့ရပေါ့နော်တွေ့ခဲ့ဘူးတယ်တွေ့ပြီးတော့အဲ့လိုကြောက်တယ်ပေါ့အဲ့ကြောက်တဲ့မူနယ်ပဲကျွန်တော်ရိုက်ခဲ့တာပေါ့နော်ဟုတ်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဘယ်လိုလဲဆိုတော့ကျွန်တော်ရိုက်တဲ့ဟာကကြောင်းပေါ့နော်ကြောင်းပေါ်မှာတော့ဟိုပါပေါ့bio lab can ပေါ့ကျွန်တော်ငငယ်ကပြောရဲ bio lab can အေးခန်းရှိမှရရတာအေးခန်းရှိမှရရတော့အားပြပါကုန်ပြီအခန်းရှိမှအဲကျွန်တော်အေး bio lab can ရှိမှရရတော့ပေါ့နော်ရရတော့အေးဟိုဟာကျွန်တော်အေးအခန်းထဲကိုကျွန်တော်ဒမီနဲ့ထိုးကြည့်ရဲ့အခန်းကိုရရတာပေါ့ဒမီနဲ့ထိုးကြည့်တော့အစားကကျွန်တော်ကကြောက်တတ်တော့ကျွန်တော်မျိုးလုံးကြီးမိတ်ပြီးတော့ရိုက်တော့ရိုက်တော့အန်ဒရိုက်တာအင်းမဟင်းနေမင်းအဲ့မှာဟန်ကြီးပေါ့ဟန်ကြီးနေမင်းမျိုးလုံးကြီးမိတ်ထားတာငါမြင်နေရတယ်ဒီကနေမင်းကမျိုးလုံးလေးတစ်ခတ်ပဲဖွင့်မိကွာလေဆိုတော့အဲ့ကျွန်တော်ကโอเคဆိုပြီးတော့ကျွန်တော်အဲ့လိုမျိုးလုံးလေးဖွင့်ပြီးတော့တစ်ခေါက်ပဲအဲ့တော့ကြည့်ရရတန်မီနဲ့ထိုးလဲကြည့်လဲကြည့်လဲကောအဲ့ထဲထဲမှာအဲ့လိုခလေးလေး၃ရောက်ပေါ့နော်ခလေးလေး၃ရောက်ကအဲ့လိုတန်းစီပြီးထိုင်နေရအောက်ကဟိုတပုတ်တော့ပဲမြင်ရတယ်ဒူကောင်းကနေပဲစပြီးမြင်ရတယ်ဒူကောင်းနဲ့အောက်ထိမြင်ရတယ်သူတို့အဲ့လိုခုံအမြင့်မှာသူတို့အဲ့လိုတွဲတွဲလောင်းလေးပေါ့ထိုင်နေရအောင်ကျွန်တော်ဖတ်ခနေဆိုမြင်လဲမြင်လဲကောအဲ့ဒါကျွန်တော်အရန်လန့်ပြီးတော့ဟိုလူဖွဲ့ကြီးကိုလှည့်လိုက်တာပေါ့နော်လှည့်လှည့်ကောအဲ့ဒါကိုဒရိုက်တာလည်းမြင်တယ်မြင်တော့အဲ့ဒါကတ်ဆိုလဲဆိုတော့အာကျွန်တော်ကပြောမင်းဘာတွေ့လိုက်တာလဲငါကင်မရာထဲမှာတော့မင်းလန့်သွားတာမြင်လိုက်တယ်ဆိုအဲ့ဒါတော့အမှတ်တရပဲဟုတ်အဲ့ဒီတစ်ခုပါပဲအမအကုန်လုံးလည်းသိရဒါပေမဲ့တချို့ကြတော့ကျွန်တော်ကဟိုအမြဲနောက်နေတတ်တယ်ဆိုတော့နောက်တယ်ပဲထင်တာဒါပေမဲ့ကျွန်တော် reaction သွားဖြစ်တာကဒီကင်မရာထဲမှာသူကဒရိုက်တာကတောက်လျှောက် monitor ကိုကြည့်နေတာဆိုတော့ကျွန်တော်တစ်ချက်လန့်သွားတာသူကတွေးလိုက်တာအဲကြောင့်မေးလိုက်တာဟုတ်အဲ့လိုပဲပါဟုတ်တယ်တွေးတော့မတွေးပါဘူးဆိုအဲ့ခန်းဒီကလုံးကတကားပိတ်ထားလော့ခတ်ထားတဲ့အခန်းထဲကိုအဲ့လိုမျိုးကာထားတဲ့ဟာတွေကနေအဲ့လိုချောင်းကြရဆိုတော့ပြီးတော့သူတို့ပြောကြတယ်အဲ့ဒီအထဲမှာတဲ့သူတို့အဲ့လိုဟို thesis လုပ်ဖို့ပေါ့နော်ဒီလို practical လုပ်ဖို့အဲ့လိုခလေးအလောင်းတွေကိုစေးစိန်ထားတဲ့ဟာကြီးလည်းရှိရတဲ့အဲ့ဒီထဲမှာအဲ့ဒီဟိုဘက်အချမ်းထဲမှာပေါ့နော်အဲ့လိုတွေတော့ပြောတယ်ပေါ့အဲ့ဒီဟာလူတွေကတော့ဒါပေမဲ့ဘယ်လိုလဲတော့ကျွန်တော်လည်းမသိဘူးဟုတ်တယ်မမေးရပဲအဲ့ဒီနောက်ပိုင်းမကြောက်တော့ဘူးဆိုလူတွေကပိုကြောက်ဖို့ကောင်းတယ်လို့တရရင်မကြောက်တော့ဘူးအဲ့ဘလို့ပဲဖြစ်ဖြစ်ဒါရအောင်တော့အိတ်ပြောလို့ဆို
အာတရားတရားတကယ်အေးပြောတာဘာလို့ဆိုအရန်ပင်မှန်ပြီတခါကြီးကျရင်ကိုကအဲ့လိုစင်းနေလေစင်းနေတော့တခါကြီးကျရင်ကျွန်တော်ကအာသူတို့စောင့်ပင်းစောင့်ပင်းနေအာအေးပြောပါပြီချင်းတွေကလည်းကြိုက်အာအဆုံးပဲအမှားတော့ဆုံးပလုံစီနေရပဲဟုတ်အခုကျင်ညာမဲ့လူရှင်းရတော့နတ်ဖြတ်ပွဲအတွက်ကိုညနေဘိုးလန်ထီအောင်လုံးမဲ့လူရှင်းမဲ့ဖြစ်ပါတယ်တပည့်ဖြူကြီးမင်္ဂလာပါအဲ့ဆောင်ကတည်တလို့ပဲဒီเจ้าမှာအရန်ထူးဆန်းတဲ့မော်ဆောင်တအုပ်ရှိရဲ့လို့ပစက်ရောက်ဆိုရှိပါတယ可娘要提烧骨喷喷喷路线比如给彩批了家找我们去chemistry မိတာကျွန်တော်တို့အဲ့ script reading နေပေါ့နော်အဲ့နေ့တွေကကျွန်တော်တို့အကုန်လုံးကညီကိုတွေလိုဖြစ်သွားညီကိုတွေမောင်နှမတွေအကုန်လုံးပဲအဲ့ပါတဲ့လူတွေအကုန်လုံးအာဘယ်လိုပြောမလဲဘာမှတရားမတရားနဲ့အဲ့လိုလေစင်းပေါ်ရောက်တာနဲ့ပြောစရာမလိုတော့အရန်ခင်သွားကြရပေါ့နော်ပြောမယ်ဆိုရင်မောင်နှမတွေညီပါအထီအောင်ဖြစ်သွားတယ်ဘာလို့ဆိုတော့ကျွန်တော်တို့အဲ့လိုခီးပါလဲသွားဖြစ်တယ်အဲ့ဒီဇကားရိုက်ပြရအောင်ပေါ့နော်ပြီးရင်အပြင်မှာလည်းတွေးဖြစ်တယ်ခါတိုင်းဒီလိုအပြင်မှာခင်တဲ့လူတွေထပ်တောင်ကျွန်တော်တွေးဖြစ်သွားတယ်တွေးဖြစ်သွားတော့အဲ့ဒီကားထဲမှာတရုပ်ဆောင်တာကြာအလောက်ထိမခက်ခဲတော့ဘူးပေါ့ဘာလို့ဆိုတော့တရားမတရား chemistry ကတကယ်အပြင်မှာလိုပဲအဲ့လိုပဲဟန်ဤအဝင်းဆမ်မရီနာတာရှာဆရာဆန်ပြီးတော့ဇော်ရှိန်အဲ့အဲ့လို character တွေအကုန်လုံးတိုင်းပဲအပြင်မှာလည်းအဲ့လိုဖြစ်သွားတာဟုတ်ကျွန်တော်တို့6လ9လလောက်ရှိမယ်ထင်တယ်ကြားတယ်ဒါကကျွန်တော်အခက်မှန်းကြီးပြောတာပေါ့နော်အဲ့ထက်လည်းကြာကျင်လည်းကြာလိမ့်မယ်အနေနဲ့စောကျင်လည်းစောမှာပေါ့ဒါမှအခက်မှန်းကြီးတော့6လလောက်တော့ရှိတယ်ဘာလို့ဆိုချို့စင်းနေဆိုကျွန်တော်မပါဘူးလေမပါတော့ကျွန်တော်ကအဲ့အတိအကျတော့ကျွန်တော်မသိဘူးဟုတ်အခက်ခဲရကျွန်တော်ကငိုကလေးကတရေချောက်ထက်တဲ့လူဆိုတော့အခက်ခဲရအဲ့တရေပဲအဲ့ပြီးတော့ဒီ character ပေါ့နော် character နဲ့ပတ်သက်ပြီးဟန်ကြီးကလည်းမန်တိုင်းပြောရင်ဒီဟန်ကြီး character ဖြစ်ပေါ်လာတာလေအဲ့လိုမျိုးပေါ့နော်သူတို့ကိုယ်တိုင်ကဒါ image ဟင်းနဲ့ live မယ်ဒါ image ဟင်းပဲဆိုပြီးတော့သူတို့ကအဲ့လိုခေါ်လဲခေါ်လိုက်ကောကျွန်တော်ကလည်းသွားပြီးတော့ casting ရှောက်တယ်ပေါ့နော်ဒါ casting နေရှောက်တယ်ရှောက်လဲရှောက်တော့ကျွန်တော်ပြောရမယ်ဆိုရင်အဲ့လိုတရုပ်ဆောင်စရာတော့မလိုဘူးပေါ့ကျွန်တော်အပြင်ကအတိုင်းပဲအဲ့လိုဆရာကြီးဆဆရာကရှောက်လို့တယ်ပြီးရင်အဲ့ဒီတဲ့ကလူတွေကနိုင်ကျင့်တယ်ပြီးပေါက်ကရရှောက်လို့တယ်အဲ့လိုဆိုတော့လုံးဝ quality ဖြစ်သွားတော့character ဘာရောမခက်ခဲပြင်မဲ့အဲ့တရေပေါ့နော်တရေနဲ့ထိတွေ့ရတဲ့နေရာတွေမှာတော့နည်းနည်းခက်ခဲပါတယ်လို့ဟုတ်ဟုတ်တယ်ဟုတ်တယ်အဖွဲထဲမှာလည်းကျွန်တော်အကြီးဆုံးအကြောက်ဆုံးပဲကျွန်တော်လူအဲ့လောက်မကြောက်ဘူးကျွန်တော်လူအဲ့လိုလိုက်စနေတာပေါ့နော်ကျွန်တော်ကစတော့စတယ်ဒါပေမဲ့တကယ်တမ်းကြောက်ပြီဆိုရင်ကျွန်တော်ကကြောက်တယ်ပြီးရင်အဲ့အဲ့လိုဘယ်လိုပြောမလဲသူတို့ကအဲ့လိုစတော့စလိုက်တာပဲဒါပေမဲ့ကိုကတခါလေကြောက်လို့ချင်းတကယ်ကြီးတွေထင်နေရတရေပဲဆိုပြီးတော့နောက်တော့မှရိုက်ကွင်းပြီးတော့မှပြန်သိရတာမျိုးဟုတ်အဲ့လိုအဲ့လိုချားသူတွေကချားသူတွေကအကုန်လုံးနှီးပါးကအဲ့လိုဖျားတရားတော့လုံးကြတယ်ပြီးတော့တချို့ကြတော့ကျွန်တော်ကမန်တိုင်းပြောရင်ယုံတဝက်မယုံတဝက်ပေါ့နော်ဒါပေမဲ့ကျွန်တော်ကယုံတာများတယ်ဘာလို့ဆိုတော့ကျွန်တော်ရုပ်ရှင်အရင်ကြည့်တယ်အဲ့လိုအာတရေကားလေတအားကြိုက်အဲ့လိုကြည့်ရောကျွန်တော်ကနည်းနည်းတော့ယုံနေပေါ့နော်ယုံနေတဲ့မှာပါတော့ကျွန်တော်ကအဲ့အကြောင်းမမြင်ရတာလည်းဖြစ်နိုင်ပါတယ်တချို့ကြတော့အဲ့လိုအတန်ကြားတာတော့အဲ့လိုအကုန်လုံးငင်းငါးရလောက်ရှိနေနေတဲ့အတန်ကြီးထကြားတာမျိုးပါတော့ကြားတယ်ဒါပေမဲ့ကျွန်တော်လိုမျိုးအဲ့လိုကြီးတွေးလိုက်ရတာမျိုးတော့မရှိဘူးဘာလို့ဆိုတော့အကုန်လုံးကဖျားတရားနဲ့လေကိုပဲဖျားတရားနဲ့ပို့တော့ဟုတ်ကဲ့အရင်ပြောတာပေါ့နော်ပြောရဆိုတော့ခါတိုင်းဆိုလို့ရှိရင်ကျွန်တော်ကပြိတ္တတယောက်အနေနဲ့ပဲပေါ့နော်ဘာလို့ဆိုတော့ကျွန်တော်အရင်တော့ကကြာတော့ဒါကိုကကြည့်ရှုတဲ့ပြိတ္တပဲအခုကကျွန်တော်ကကိုရိုင်းလည်းဒါပါဝင်ပြီးတရုပ်ဆောင်ထားတယ်ပြီးတော့ကိုရိုင်းလည်းအများကြီးကြိုးစားထားတယ်အများကြီးကြိုးစားထားတယ်ဆိုတာကဟိုကိုရိုင်းကလည်းအဲ့လိုအရင်ကြီးဟိုလိုပေါပေါပပအဲ့လိုမျိုးပုံစံတွေမကြိုက်ဘူးတကယ်တိတိချာချာကြီးလှုပ်ရှင်နေဆိုတဲ့လူဖြစ်တဲ့အတွက်ကြောင့်မလို့အဲ့တန်းမှာတကယ်ကိုအဲ့လိုစိတ်ရောကိုယ်ပါနှစ်ပြီးတော့တကယ်လှုပ်ထားတဲ့ကားလေးပါအဲ့တော့ကြိုက်ကြရဆိုတော့အရင်လည်းပျော်ပါတယ်ပြီးတော့ဒါကပေါ့နော်ပြောမယ်ဆိုရင်လူတွေကဒါချစ်တယ်မုန်းတယ်လွမ်းတယ်တွေအရင်ကြိုက်ရန်ကိုခစ်စားနေတဲ့ခင်ပါလေလူမျိုးတရေကားကိုကျွန်တော်တို့ဒီလူငယ်တွေကြီးပဲရိုက်ထားရဲဆိုတော့အဲ့ဒါလေးကိုကြိုက်ပြီးရဲ့အတွက်လည်းအရန်ကျေးဇူးတင်ပါတယ်လို့ဟုတ်
အာရှိရရှိရဆိုတာကအကုန်လုံးကြည့်စေချင်တာပေါ့နော်ဘာမှမဲ့ဆိုလို့ရှိရင်ပြီးတော့ဒါကနေ plus ကနေကြည့်ရမှဖြစ်တယ်ဖြစ်နေတဲ့အတွက်ကြောင့်မလို့လေဒါကဟိုတချို့ကြတော့လေတကယ်ပေါ့နော်စူးစမ်းပန်းစားနေသွားပြီးတော့ voucher code တွေဝယ်တယ်သူတို့ကြည့်ပြီးတော့အရန်ကောင်းပါတယ်ပြီးတော့အရန်ကျင်တတ်တယ်ပေါ့နော်ဒါမဲ့နောက်လဲသူတို့ဒီပေါ့နော်ဒီဇာကားနဲ့ပတ်သက်ပြီးတော့ဟိုသူတို့တခုခုလုံးမယ်လို့ထင်ပါတယ်ဘာလို့ဆိုတော့ဒီပေါ့နော်ဒီ platform တွေ free platform တွေလည်းရှိရလေအဲ့မှာတော့သူတို့တခုခုချပြသွားမယ်လို့ကျွန်တော်တော့ညွှန်လင်းထားပါတယ်ပေါ့အဲ့ဒါမှလည်းကျွန်တော်တို့စူးစမ်းထားသမျှဟာအရာကကျွန်တော်တို့ဘယ်လိုပြောမလဲအာအကျိုးသားရာကျွန်တော်နှက်မှာပေါ့နော်ဟုတ်ဟုတ်